နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါက်ဆန်းစုကြည်ရဲ့ရခိုင်ပြည်နယ်အရေးကံတွယ်ဖြစ်ရှင်မှုတွေကိုအပိထောက်ခံတဲ့အနေနဲ့အော်တိုဘာလ9ရက်နေ့ကရှမ်းပြည်နယ်တောင်ကြီးမြို့မှာလမ်းလျှောက်ချီတက်ပွဲကိုဒုတိယနေ့အဖြစ်ဆက်လက်ပြုလုပ်ခဲ့ပါတယ်အဲ့ဒီလမ်းလျှောက်ချီတက်ပွဲကိုရှမ်းပြည်နယ်အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကဥဆောင်ပြုလုပ်တာဖြစ်ပြီးမြကန်သာပန်းချံကနေဗိုလ်ချုပ်အောင်ဆန်းပန်းချံတို့ချီတက်ဆန္ဒထုတ်ဖော်ခဲ့ကြတာဖြစ်ပါတယ်။ချီတက်လမ်းလျှောက်သူတွေဟာဗိုလ်ချုပ်အောင်ဆန်းပန်းချံရှိရာတို့လမ်းလျှောက်ခဲ့ကြပြီးနောက်ဟောပြောမှုတွေလည်းပြုလုပ်ခဲ့ပါတယ်။အဲ့ဒီလမ်းလျှောက်ချီတက်ပွဲတို့တောင်ကြီးဟိုပုံရက်ဆောင်ရွာငန်းတောင်နေဖေကုံမြို့နယ်များမှာတိုင်းရင်းသားတွေစုစုပေါင်းလူဦးရေပေါင်း800ကျော်တက်ရောက်ခဲ့ပါတယ်။အခုလိုဒေါက်ဆန်းစုကြည်ကိုထောက်ခံကြောင်းလမ်းလျှောက်ချီတက်ပွဲပြုလုပ်တာနဲ့ပတ်သက်ပြီးတောင်ကြီးမြို့နယ်အမျိုးသားဒီမိုကရေစီအဖွဲ့ချုပ်မှကိုသက်လွင်ကအခုလိုပဲပြောပါရယ်။အော်နန်းစုကြည်ကဒါနိုင်ငံတော်အတွက်ပေါ့နော်ဒီဖြစ်ဖို့အကြမ်းဖက်ဘက်မှာမမမမတ်သူရပ်တည်ပြီးနိုင်ငံတော်ကာကွယ်ပေးတယ်။ကာကွယ်ပေးတဲ့ခါကျတော့ဒါဟိုဒီသူတို့ကတော့မီဒီယာအကောင်နဲ့ဗျာကဘာမှလေ။အဲအကြမ်းဖက်တရားမီဒီယာအကောင်နဲ့ခါကျတော့တလွဲတွေလျှောက်ပြီးတော့မှဟိုကျွန်တော်တို့ဒီဖြစ်ကားပြီးလျှောက်ပြီးတော့တင်တဲ့ဟာတွေမှာနိုင်ငံတကာအထင်မြင်လွှဲမှားမှုတွေဖြစ်တော့ကျွန်တော်တို့ခေါင်းဆောင်ဘက်မှာဒီတီတူတွေအများအားရှိနေတယ်ဆိုတော့ပြတယ်အဓိကတော့ဒါပြတယ်အဲမိုးတွေရောလဲမိုးရေတွေလျှောက်တယ်ဗျမိုးရေတွေမှာဒါမိုးကိုချက်ချက်ခံနေတာဗောလေဒါတွေကဟိုမထူးဆန်းတော့ပါဘူးဟိုဟာတွေကတိုင်းရင်းသားတွေကလဲဒါတွေကဟိုအလေးချင်းပြင့်နေပြီမိုးပဲရောရောနေပဲပူပူဒါတွေကဘယ်ယူမဆိုင်ဘူးဘုံတော့ကိုဆန္ဒပြင်းမြောင်းဖို့ပဲဒါအပြင်အော်တိုဘားလ6ရက်ကလည်းရှမ်းပြည်နိုင်ငံရေးအဖွဲ့မှဥဆောင်ရေးပြုလုပ်ခဲ့တဲ့နိုင်ငံတော်တာဝန်ခံပုဂ္ဂိုလ်ဒေါက်ဆန်းစုကြည်ကိုထောက်ခံကြောင်းလက်လျှောက်ပွဲမှာလည်းလူဦးရေ900ကျော်ပါဝင်ခဲ့ကြောင်းသိရပါဗျာ။